ပြည်သူ့အကူအညီပေးရေးအဖွဲ့ကဥဆောင်ပြီးမကွေးတိုင်းပခုတ်ကူမြို့နယ်အတွင်းမှာရှိတဲ့ရေပဲတင်ကျေးရွာတွေကစာတင်ကြောင်းတွေကိုဖေဖော်ဝါရီလ6ရက်နေ့ကကျောင်းသုံးပလာစာအုပ်တွေတွားရောက်လှူဒါန်းခဲ့ကြပါတယ်။ကျောင်းသုံးပလာစာအုပ်တွေကိုပခုတ်ကူမြို့နယ်အတွင်းမှာရှိတဲ့စာတင်ကြောင်းတွေကိုလှူဒါန်းဖို့အတွက်မြစ်ကျေးရွာမှာရှိတဲ့အဖွဲ့ဝင်တွေထံကိုတွားရောက်အနှံခဲ့ကြတာပါ။ ဒီလူရမ်းမှုကိုရွှေပြည်သားမေတ္တာရှင်ဆရာတော်အရှင်ဇဝနနဲ့ဘီဂျီသွေးကူညီပေးရေးအဖွဲ့တို့ပူးပေါင်းပြီးစာအုပ်ဒါဇင်ပေါင်း300ခန့်ကိုလှူဒါန်းခဲ့ကြတာဖြစ်ပါတယ်။စောင်းကတော့ကျွန်တော်တို့ဒီမေတ္တာရှင်ဆရာတော်အရှင်ဇဝနနဲ့ဘီဂျီသွေးကူညီပေးရေးအဖွဲ့တို့ပူးပေါင်းပြီးစာအုပ်ဒါဇင်ပေါင်း300ခန့ကိုကျွန်တော်တို့စာအုပ်စာပေတွေခက်ခဲဖြစ်နေတဲ့နေရာတွေမှာကျွန်တော်တို့
အဲ့ကျွန်တော်တို့လာရောက်လူတန်းယုံနဲ့တင်ကျွန်တော်တို့အစဉ်ပြေတယ်လို့တော့မဟုတ်သေးပါဘူးဒါကြောင့်မို့ဒီလူရှင်များအားလုံးကိုလည်းကျွန်တော်ဒီကနေပဲကျွန်တော်ဆောဟောချင်ပါတယ်ခွင့်လေးတန်းယုံကအပါဝင်ရောတော်တော်များများပါယနေ့ခုအချိန်ထိပေါ့နော်ဒုက္ခရောက်နေတာတွေကိုဖြစ်နေတဲ့အတွက်အားလုံးဝမ်းမင်းပူပေါင်းကူညီဆောင်ရွက်ပေးဖို့အတွက်ကိုကျွန်တော်အနေနဲ့မေတ္တာရက်ခံပါတယ်လာမယ့်ဧပြီတရနေ့မှာကျင်းပမယ့်ဂျာဗက်ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုမဲထည့်ပေးဖို့ကူညီညီကပြည်သူတွေကိုတိုက်တွန်းပြောဆိုခဲ့ပါတယ်ကျွန်တော်တို့ဒီအနေနဲ့ကတော့အကွင့်လင်းဆုံးနဲ့ပြောရရင်တော့ကျွန်တော်ပြည်သူကိုကျွန်တော်တို့ငွေချင်းအပြည့်နဲ့ကျွန်တော်မပေးနိုင်ဘူးအခြားခြားသောကျွန်တော်တို့ဆက်ဆောင်မှုနဲ့လည်းကျွန်တော်မလုပ်နိုင်ဘူးကျွန်တော်တို့ပေးနိုင်ရတော့တဘွားစာလုံးကောင်းစားရေးအတွက်လူ့ခွင့်ရေးတွေဒီနဲ့ခိုင်မြဲရေးအတွက်ဒီမိုကရေစီကျွန်တော်စစ်မှန်တဲ့ဒီမိုကရေစီရရှိရေးအတွက်ကိုတော့ကျွန်တော်တို့ဒီ NLD ပါတီဝင်နေတဲ့ကွာအမေတော်ဆန်းစုကြည်ကနေပြီးတော့ဆက်ဆက်တမန်ရောင်းအောင်လုပ်ပေးမယ်လို့ကျွန်တော်ပြောကြရင်လည်း NLD ကိုလည်းပြည်သူတွေနဲ့အကဲတနဲ့မဲပေးပါလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ပြန်ခီးမှာပခုတ်ကူမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်လွတ်တော်ကိုယ်စားလှယ်လောင်းဥပိုက်ကိုနယ်လဲတွားရောက်တွေ့ဆုံခဲ့ပြီးကိုနေမျိုးစင်ကဖြစ်ပြီးခဲ့တာတွေကိုခွင့်လွှတ်ပြီးရှင်းဆက်ရမယ့်လုပ်ငန်းတွေမှာအကောင်းဆုံးလှုပ်ဆောင်ကြဖို့စတဲ့အချက်တွေကိုတိုင်တွန်းပြောဆိုခဲ့ပါတယ်ဒီနေ့မှာပဲမြို့ပြည်ကြည့်ချင်ရတဲ့လူတွေကိုရင်းချစ်တတ်လာပါဘူးဆန္ဒမဲပြည့်တဲ့ခါမှာလည်းလွတ်လွတ်လပ်လပ်ပြီးခွင့်ရအောင်အားလုံးသိနေနေတယ်ဝင်လို့ပြကြပါကျွန်တော်ဖြစ်နေတဲ့အချွေအွေစီနဲ့ပြည်ပခါတွေဒီပေါင်းများစွာဖြစ်လာတဲ့ကြောင့်တရားကျေးဇူးတော်မှုတွေခွင့်နိုင်တာကခုညီကိုချင်းချင်းဖြစ်နေတယ်ခုမိသားစုချင်းချင်းဖြစ်နေတယ်ပြဿနာတွေပါအဲ့တော့ဒါလေခုလိုပြီးခံပြီးပြီတော့ဗောနော်ခွင့်လို့ပို့ပါမေ့ပြီလို့မဟုတ်ပါဘူးနော်ဖြစ်ခဲ့တာမေ့ပြီလို့ခွင့်လို့ပြီးပြီတော့ကျွန်တော်တို့အားလုံးဆက်ဆောင်စည်းရုံးပြီးတော့အပေါင်းဆုံးအကက်ကိုချိန်ကနေပြီးတော့ကျွန်တော်တို့အားလုံးဝန်ကြီးစားပြီးပါတယ်ဆိုချက်BG သွေးကူညီပေးရေးအဖွဲ့ကို2010ခုနှစ်နိုဝင်ဘာလမှာစတင်ဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပြီးသွေးကူညီပေးရေးလုပ်ငန်းတွေအပြင်တစ်ဖက်မှာပညာရေး၊ကျန်းမာရေးနဲ့လူမှုရေးလုပ်ငန်းတွေကိုတအားသွေးကူညီဆောင်ရွက်ပေးနေတဲ့ဖွဲ့စည်းတစ်ခုလည်းဖြစ်ပါတယ်ခင်ဗျာ